Yirmi nagari jan kanji dong de do ane do yirmi nagari jan kanji dong de do ane do nga go kholo nga chu ni ji do ya go tin mi ti nai a na ne do a ya le de ma jan ni kha cha da na go da go kha shi da yi kan mi ba si zwa ro na chaw ya ta ja ma di sit down chin so de a ya ka in jan ma a yi chi de zwa ro ကိုယ်ကတော့ခင်းဆိုးတဲ့အချိန်ကာလတွေမှာလည်းဒီအရာကအရန်ကိုလိုအပ်တယ်ဆိုတာကိုကျမတို့သိရှိရတာဖြစ်ပါတယ်။ဒါကြောင့်မို့ကျမတို့ရဲ့အတ္တဓာတ်မှာဘုရားရဲ့ဓမ္မအကျမတို့ဆုတောင်းချေခံစေကျမတို့လိုချင်တဲ့အရာတွေအဲကျမတို့သိချင်တဲ့အရာတွေကိုကျမတို့ဘုရားသခင်ကတိုးချီးတောင်းပန်မှုပါအင်မတန်မှန်တဲ့အကြောင်းဆိုလို့ကျမတို့ပြောတယ်။ဆုတောင်းတဲ့အခါမှာကျမတို့စိတ်အားချမ်းသာစွာနဲ့ဆုတောင်းပြန်အတွက်လိုအပ်တယ်။ပြည့်ရက်ကမှာကျမတို့ပေါ့ပေါ့တတန်တောင်းဝင်ကြည့်လို့အောင်ကြောင်းစီပုံစံမှာဟုတ်ပဲနဲ့ကျတော်ရဲ့အတ္တမှာဘုရားကမြင့်ဆက်လုံးအချင်းနဲ့ဆွတောင်းမှုရံလိုအပ်တယ်ဆိုတာဖြစ်တယ်။ဒါဆိုဆိုတော့ကျမတို့ရဲ့ခံစားချက်တစ်ခုစီတိုင်းကိုဘုရားကသိမြင်နေတယ်ဖြစ်တယ်။ဒါပေမဲ့ကျမတို့ရဲ့အဲနှလုံးကြောက်ကပ်ကိုဘုရားကသိမြင်နေပြန်ပြီးတဲ့အတွက်ဒါမှမဟုတ်ကျမတို့ဘုရားကိုဥပ္ပုကိုယ်ကဆွတောင်းတဲ့အခါမှာတကယ်ပဲအဲဆင်လုံးချင်းနဲ့လိုအပ်လဲဆိုတဲ့အကြောင်းပြောချင်ပါတယ်။ဒီဆင်လုံးချင်းနဲ့ဆွတောင်းပါဆိုတဲ့ကောင်းစဉ်လေးအောက်မှာအချက်လေးချက်ပြီးဆက်လက်ပြီးတော့ဖွင့်အားပေးချင်ပါတယ်။မြန်မာတတိချက်ကတော့ဆရာထက်တန်းသာဆူတောင်းရမယ်ဆရာထက်တန်းသာဆူတောင်းရမယ်နော်ကျွန်တော်တို့ဆူတောင်းတဲ့အခါမှာအဖြေအား၃မျိုးထွက်မှာပေါ့နော်အဖြေ၃မျိုးထွက်လိမ့်မယ်ဘာလို့လဲဆိုတော့အဖြေကကျွန်တော်တို့ရဲ့ဆူတောင်းချက်ပေါ်မှာမူတည်ပြီးတော့ဒါရဲ့အတန်မီအဖြေပြေးသွားတဲ့အချိန်ပထမတစ်ချက်ကချက်ချင်းကျွန်တော်တို့အဖြေရမယ်နော်ချက်ချင်းချက်ချင်းအဖြေရလိမ့်မယ်ဒုတိယတစ်ချက်ကတော့ခဏတော့ဆောင်းရမယ်တတိယတစ်ချက်ကတော့ငါလုံးဝမရနည်းနည်းအကြိုက်ဆောင်းရမယ်အချိန်မျိုးလို့ဖြစ်နေတယ်နော်အဲ့တော့ကျွန်တော်ဆူတောင်းတဲ့အခါမှာအဖြေသုံးလို့ရတဲ့အခါမှာကျွန်တော်တို့ကတော့ပထမတစ်ချက်ကိုတော့အရင်သဘောကျအောင်စတယ်။ဒါပေမဲ့ဘုရားသခင်ကကျွန်တော်တို့လိုချင်တာချက်ကျွန်တော်တို့လိုအပ်တာကိုပေးတဲ့ဘုရားသခင်ကြောင့်ကျွန်တော်တို့ဆူတောင်းတဲ့အခါမှာချက်ချင်းရသည်ဖြစ်စေခဏမှရသည်ဖြစ်စေလုံးဝမရတော့တဲ့အချိန်တိုင်းဖြစ်စေဘုရားကကျွန်တော်တို့ကဆက်လက်ပြီးတော့ကြိုးစားကြည့်ပေးအတွက်လိုအပ်ပါလေ။အဲကျွန်တော်တို့ကနော်တမန်ကျမ်းစာထဲမှာမိခင်ဟန္နာရဲ့ဆူတောင်းခြင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာသူ့ရဲ့ဆူတောင်းခြင်းကချက်ချင်းမဖြစ်လားအကြိုင်နှစ်ပေါင်းများစွာကြာပြီးမှတော့သူရဲ့စုတောင်းခြင်းကြီးကအရရှိတာလို့သူရဲ့အဲဒီစိတ်တဲ့စိတ်ထားကိုကျွန်တော်တို့ကြည့်ရှုတဲ့အခါမှာစိတ်အားထက်သန်နေဆိုတဲ့အရာကိုတွေ့ရတယ်နော်ဒီမိခင်ကြီးကဆိုရင်သူလိုချင်တဲ့အရာကိုသူလာရအောင်သူဆွဲအတူနေ့တိုင်းမှာဒီနှစ်တိုင်းနှစ်တိုင်းသူသွားပြီးတော့စုတောင်းတဲ့အခါမှာသူလိုက်သွားတယ်သူညှိုးမဲ့စွာနဲ့သွားတယ်ပြီးတဲ့အခါမှာသူစုတောင်းတယ်နော်သူအဲစိတ်ပြည့်ချင်းအားငယ်ခြင်းမရှိဘဲနဲ့သူစုတောင်းတယ်ဘုရားစတောင်းခြင်းရဲ့ဒီစိတ်အားထက်သန်ခြင်းကြောင့်နော်ဘုရားကသူ့ကိုပြန်လည်ပြီးတော့အဲဂျေစုပြုခဲ့တယ်။သူရဲ့အသားကိုသူ့ရဲ့နာမည်ကိုပြန်လည်ပြုခဲ့တာတွေ့ရတယ်နော်။ပြီးရခန့်ခြင်းမြင့်အငြင်းတင်မှာပေါ့ဗျ။ငှားစင်လုံးကြီးခြောက်ရဘုရားကိုအမိပြုနဲ့ရှင်နဲ့လေခြောက်ရဘုရားကြောင့်နောက်ဦးချုံမြင့်ရရှိ။ကဲဒီချင်းဂျေစုကြောင့်ငမ်းမြောက်ရရန်သူတို့အားဘဝစားသောစကားကိုပြော။ဒါချင်းကကျွန်တော်တို့ရဲ့အတ္တတောင်မှာကျွန်တော်တို့လိုချင်တဲ့အရာထက်ခဲတဲ့အရာတွေကြုံတွေ့နေတဲ့ခန္ဓာလေးဆိုရင်လည်းအဲကျွန်တော်တို့ဆူတောင်းခြင်းကိုမပြတ်ပြုလုပ်ပြန်တယ်လို့ဆူတောင်းခြင်းကကျွန်တော်တို့အတွက်ဒိုင်းလာဖြစ်တယ်။အဲအကယ်၍ကျွန်တော်တို့တစ်ခါမှရန်သူတွေနဲ့အကယ်၍တွေ့ကြုံစေပါမယ်။ကျွန်တော်တို့ကဒီဆူတောင်းခြင်းအောင်စိတ်အားထက်သန်စွာလုပ်ဆောင်တဲ့အခါမှာ
စူတောင်းချင်းကြာလာတဲ့အခါစူတောင်းချင်းကြီးလာတဲ့အခါမှာတကူဖြစ်ပြန်တဲ့ကြောင်းကိုပြတော့မယ်။အဲနောက်ကျတော့ဆက်တော့အချင်းမဲ့ဘုရားကိုစူတောင်းချင်းကဘုရားရဲ့ဘုန်းကြီးတို့ကိုထူစားစီပြီးတော့စူတောင်းတဲ့အခါမှာကျတော့ဆက်ပြီးတော့အချင်းမဲ့ဘုရားကိုစူတောင်းဖို့ရန်အတွက်လဲပါမယ်။ဒါမှမဟုတ်ကျတော့ဆက်လုံးချင်းနဲ့စူတောင်းတဲ့အခါမှာအဲလက်ချက်ပေါ့နော်လက်ချက်လိုအပ်တယ်ဘာလဲဆိုတော့မိမိရဲ့နှလုံးသားကိုနှိမ်ကျက်တဲ့နှလုံးသားတစ်ခုနဲ့ဒိုးသားတဲ့နှလုံးသားတစ်ခုရှိရမယ်လို့ပြောတာပေါ့နော်။ဘာပြောစင်လဲဆိုတော့ကျွန်တော်တို့စူတောင်းတဲ့အခါမှာနှိမ်သက်မှုမရှိဘူးနော်။ပူလောင်ပူလောင်ပြီးတော့ကျွန်တော်တို့လိုချင်တာတွေများပြီးတော့ပူလောင်ခက်ထန်နေရဆိုရင်တော့ကျွန်တော်တို့စူတောင်းခြင်းကပေါ့နော်။အဲကျွန်တော်လိုရပန်းတိုင်းရမှာမဟုတ်ဘူး။အဲတော့နှိမ်ကျက်တဲ့နှလုံးသားတစ်ခုနဲ့ကျွန်တော်တို့ဖျားကိုရိုးရိုးတကားနဲ့ဝန်ခံပြီးတော့စူတောင်းမှကျွန်တော်တို့ကဖျားပြင်ခြင်းကအလားနဲ့ကောင်းစီကျေးဇူးအရပ်စစ်ကောင်းကြီးနဲ့ခင်ဗျာတရားသခင်ကျမနာရဲ့ကောင်းကြီးကျွန်တော်တို့ပိုင်ဆိုင်ရရှိမယ်။ဒါမှမဟုတ်ဝင်းနဲ့ကျွန်တော်တို့ကမိမိရဲ့လိုချင်တဲ့အရာတွေကိုပဲတွက်မဲ့ဆွဲလန်းပြီးတော့အစုကောင်းနေမယ်ပြည့်ရက်ခါမှာမိမိကိုယ်တိုင်လည်းရိုးသားမှုမရှိနေရှိခြင်းမရှိလို့ဆိုရင်တော့ကျွန်တော်တို့ရဲ့စစ်ကောင်းကြီးကဘုရားခင်ဗျာပါဘူး။ဒါမှမဟုတ်ဒီစက်နေနဲ့ကျွန်တော်ဆေးရထပ်တန်ဆန်နဲ့ဘုရားကိုဖြစ်တယ်ရမယ်။ဒီတစ်ချက်ကတော့ဘုရားသခင်ရဲ့မဆမှုကိုခံရမယ်။ဘုရားသခင်ရဲ့မဆမှုကိုခံရအဲကျွန်တော်တို့အကျိုးနဲ့ဆင်းလုံးညဆုတောင်းတဲ့အခါမှာဘုရားသခင်ရဲ့မဆောက်မှုကိုလည်းကျွန်တော်ခံယူရပါတယ်။ဆောက်ခုမြောက်သောဆံလံအပိုင်းကူမှာမတရားသောသူတို့၏အတ္တမအမှုကိုဆုံးရှုံးစေပြီးတရားသောသူတို့ကိုငြင်းငြင်စေတော်မူပါ။တရားသဖြင့်ပြုတော်မူသောဘုရားကိုတော်သည်နှလုံးနှင့်စကားကိုစစ်တော်မူတယ်။ဒီကျမ်းစာလေးကဘာပြောလဲဆိုတော့ကျွန်တော်တို့ကမတရားမှုတွေရှိတဲ့အခါမှာဘုရားကဒီမတရားမှုတွေကိုကျွန်တော်တို့ကဆုံးရှုံးပေးမယ်။ပြည့်ရက်ခါမှာတရားတဲ့အရာကိုကျွန်တော်တို့ပြန်မြင်ရင်စီမယ်ပြည့်ရက်ခါမှာတရားဓာရဖျားမသိတဲ့အရာထူမှမရှိဘူးနော်ကျွန်တော်တို့တွေးတွန်းနေတဲ့အရာကျွန်တော်တို့ဆုတောင်းနေတဲ့အရာတစ်ခုစီတိုင်းကိုဘုရားကမသိတဲ့အရာမသိရပြန်လို့ပါအရာအမှန်သိနေနေပြီသားဘုရားဒီတည်းဒါမှမဟုတ်ကျွန်တော်တို့ကဘုရားရဲ့မဆောင်မှုကိုပုံညတောင်းခံနေကြတယ်ဒါမှမဟုတ်ဘုရားကကျွန်တော်တို့အမြဲတမ်းကျွန်တော်တို့ကိုကြည့်ရှုစောင့်ရှောက်နေတဲ့ဘုရားဆိုတာကိုပြန်ဆက်တစ်ခုမှဆန္ဒမှာလည်းဖြစ်တယ်ကျမတို့အများကြီးကြည့်ဆောင်ပါလေ။အဲကျမတို့ခြေလန်းတစ်ခုစတန်းကိုလွယ်လွယ်မချောင်းဘုရားကကျမတို့ကိုတိမ့်မသွားအောင်ကျမတို့ကိုလမ်းနောင်ရောက်အောင်ဆောင်မဲ့စေဖို့ရန်အတွက်ကျမတို့ကိုပဲ့ကန်ပြည့်ရဲ့အရှင်နဲ့ဖြစ်ပါလေ။ဟောဘုရားနဲ့ကျမတို့ကဒီနေရာမှာကျမတို့ရဲ့စတန်းမှာခံနေချက်လို့ရှိရင်ကျမတို့ကဒီဘုရားစတန်းမှာပေါ့နော်ဒီအရာမှာလုပ်လို့ရတယ်ဆိုပြီးတော့ကျမတို့တစ်ခါလည်းမကြားနိုင်ခြင်းအဲကျမတို့စစ်တောင်းချင်းခါရမိလျော့တဲ့ချိန်တိုင်းရှိတယ်။ခါလေကြလို့ချင်းအဖျားကိုဥပယူချင်းလာစိတ်ပါဝင်စားတဲ့ဆံနဲ့မရှိတဲ့ချိန်တိုင်းရှိဒီအရာကတကယ်ပဲဖျားရဲ့မဆောင်မှုကိုကျမတို့ကခံယူလို့မဟုတ်ပါနဲ့နော်။ဒီအဲကျမတို့ကအလင်းညာဆံနဲ့ဒီဖျားရဲ့ဥပယူချင်းမှာပါဝင်နေဖျားကဒီအရာကိုဖျားကသိတယ်နော်။အဲ့တော့ဖျားနဲ့ကင်းလို့တဲ့အရာတခုမှမရှိဘူး။အဲ့တော့ဖျားကကျမတို့ကိုကူညီမှုရဲ့မဆောင်မှုတွေပေးချင်တယ်ဖျားကဒါရမခပဲနဲ့ကျမတို့ကိုယ်တိုင်ကလည်းယုံကြည်သူခွင့်ရမယ်အချင်းချင်းဖြစ်တဲ့အတွက်ကျမတို့တူဦးနဲ့တူအဲကြောင်ရဲ့ဒီအားပြန်လည်ပြီးတော့ပြည်မဆိုင်မှုတွေပြုလို့ရတဲ့အတွက်ဖခင်ကလည်းအပ်ပါလေအဲတစ်သက်အခန်းကြီးကငွေစစ်တင်မှာပါပြောရလဲဆိုတော့အချင်းချင်းတိုက်တွန်း၍တရားကိုတရားတိဆောက်ကြလို့ဆိုလို့ပေါ်ပါတယ်အဒီကြောင်ရဲ့ပတ်သက်ပြီးတော့ဗောနော်ကျမအကြောင်းရဲ့တခုကိုပြောချင်တယ်ဒါကတော့ဒီအာဖရိကမျိုးမျိုးရို့ဗောနော်ဒီစိတ်တမျိုးဗောနော်ဒါဆဲဆိုရဲ့စိတ်တွေကသာသနာတိုက်ခံရမှာမြင်ထိုင်ဒီအစိတ်တရားဆိုလို့ရှိရင်နော်သူတို့ကသူတို့ရဲ့အသက်ရှင်မှုကသူတို့ကိုသူတို့မကြည့်ရှုပဲနဲ့သူတို့ကသူတို့အချင်းချင်းကိုကြည့်ရှုပြီးတော့အဲ့တော့နေထိုင်တက်ရှင်နေဆိုတာကိုတွေ့ရပြီးတဲ့အခါမှာသူတို့ရဲ့နေထိုင်တဲ့နေရာကလည်းပေါ့နော်သူတို့ကဥပမာသူတို့နေသူတို့ဒီနေရာမှာသူတို့အုပ်စုရှိပြီဆိုရင်သူတို့ကအဲ့ရဲ့လေးမျက်နှာမှာသူတို့လူစုထားပြီးတော့နေထိုင်တယ်ပြီးတဲ့အခါမှာအဲ360ဒီဂရီလုံးလဲအနေရမရှိတောင်းကိုသူတို့ကကြိုတင်သိနေပြီ။ဘာဘာပြောစင်လဲဆိုတော့ဒီစိတ်ရဲ့သဘောတရားကတော့နော်သူတို့ကကိုယ့်ရဲ့အနေရအထက်ဒီပတ်ဝန်းကျင်ရဲ့နော်ဒီပတ်ဝန်းကျင်မှာရှိတဲ့သူတို့ရဲ့ဆွေမျိုးတွေအထက်သူကအနေရကိုကြိုတင်ဆောင်ရှားပေးခြင်းပြုတယ်နော်။တနည်းအားဖြင့်သူတစ်ပါးရဲ့ဒီအနေရကိုကြိုတင်ကာကွယ်ခြင်းအားဖြင့်သူတို့ရဲ့အနေရနဲ့ကြိုတင်ကာကွယ်ပေးတာဖြစ်တယ်နော်ကျွန်တော်ကနော်ကျွန်တော်တို့ကဖရားရဲ့ကုညီမဆောက်မှုကိုကျွန်တော်တို့ခံယူနေပြီကျွန်တော်တို့ကိုယ်တိုင်ရရှိနေပြီဆိုပြီးတော့ဒီတိုင်းပဲနေဖို့မဟုတ်ဘူးနော်ကျွန်တော်တို့ဒီနားမှာရှိတဲ့သူတွေအဲကျွန်တော်တို့နဲ့အနည်းဆက်မှာရှိလူတွေအတွက်ကျွန်တော်တို့ကဘာလို့ပြရမလဲဆိုတော့အဲဒီမှာတော့အဲကျွန်တော်တို့ကခေါင်းစဉ်ပြီးတော့ဖရားရဲ့မဆောက်မှုကိုခံရမယ်လို့ပြောတာ
အကျွန်တော်တို့ကိုယ်တိုင်ကဖခင်ရမဆာမှုကိုခံယူပြီးဖခင်ရမဆာမှုရရှိပြီးဆိုတော့ကျွန်တော်တို့အေးနားမှာရှိတယ်ဗျနော်အဲဒီအင်္ဂလိပ်နိုင်ငံတွေကကျွန်တော်တို့ကဘာလုပ်ပြရမလဲဆိုတော့ဆွတ်တောင်းပေးရနော်အခုဒီအချိန်မှာခရီးဆိုတဲ့အချိန်ကလည်းယောဂပြရတဲ့အများကြီးဖြစ်နေဆိုဒီကိုဗစ်ယောဂကြီးကတတိယလိုင်းကအခုအချိန်မှာချက်ပြနေရခံတော့အင်္ဂလိပ်နိုင်ငံတွေဖြစ်တယ်ဗျနော်ထိုင်းနိုင်ငံတို့အဲဒီအင်္ဂလိပ်နိုင်ငံတို့မှာအများကြီးကိုဆိုးရွားနေတယ်ဗျနော်ဒီလက်ကျွန်တော်တို့ကဆွတ်တောင်းပေးရမယ်ဒါမျိုးဆိုတော့ဒီစတောင်းချင်းကိုပြရတာနဲ့တက်တက်ပြန်ဖြစ်တယ်။အဲ့တော့ကျွန်တော်တို့ကိုယ်တိုင်ဖခင်ရဲ့မဆာမှုကိုတကယ်လက်ခံရရှိပြီးသားဖြစ်ဆိုရင်ကျွန်တော်တို့ရဲ့အင်္ဂလိပ်ချင်းတော့ပေါ့ဝန်းကျင်မှာရှိတဲ့လူတွေကြောင့်ကျွန်တော်တို့ကသင်နေပြီးတော့ဒီမဆာချင်းကိုစတောင်းချင်းကိုပြုလုပ်ပြီးရအတွက်လုပ်ရပါတယ်။ဒါပေမဲ့ကျွန်တော်တို့ကပဋိထားရမှတစ်ချက်တော့ရှိတယ်ပေါ့နော်။ဒီပေခန်းကြီးကအရင်ရှင်းမှာပေါ့ပြောလဲဆိုတော့အမနာကဟောက်တော့ချင်းတဲ့အဘယ်သူဝါမီအဘယ်သူကိုဝါမီရမီကိုလက်လည်ပြီးတော့ရှာဖို့တယ်အဲ့ဒါခံနေကြလို့ရှင်ဖခင်ရဲ့မဆာမှုကိုကျွန်တော်တို့ခံနေပြီဆိုပေမဲ့ခါရကြလို့ရှင်ဒီဆာလမနာရဲ့လက်ခွဲကြောင့်ကျွန်တော်တို့စိတ်တွေစိတ်ညစ်တဲ့အားငယ်တဲ့ရှိတဲ့ခံကျွန်တော်တို့ကဖခင်ကကျွန်တော်တို့ကိုအငြင်းနဲ့ခုမဆာဖခင်တကယ်မသိတဲ့အရာတခုမှမရှိဘူးဆိုတဲ့အရာကိုကျွန်တော်စိတ်ထဲမှာရှိပြီးတော့ကျွန်တော်ဒီအရာကနေကြော်လာပြီးအောင်ပြောပါမယ်။ဒါမို့နေ့တစ်ချက်ကဖခင်ရဲ့မဆာမှုကိုကျွန်တော်တို့ခံနေရမယ်။သုံးတစ်ချက်ကတော့ရရကြလဲနှက်ရှမ်းစာဆူတောင်းခံရတယ်။ရရကြလဲနှက်ရှမ်းစာဘုရားရဲ့ကိုဆူတောင်းခံရတယ်။ဒါတော့ကျောင်းရဲ့အတ္တမှာရရကြပြီးတော့စိတ်လုံးကြည်ပြဆံနဲ့ဘယ်နှခေါက်ဆူတောင်းပြီးရေကိုကိုကိုပြန်လည်ပြီးတော့အဲစစ်စစ်မြေမြေနဲ့ပြန်လည်ကြည့်။ကျမတို့လူတွေကပေါ့နော်အဲခလုတ်တိမှမိကြတဲ့လူတွေတော်တော်များတော့ခလုတ်တိမှအမိကြတဲ့ကြတယ်နော်ဘယ်လိုဆိုတော့ကျမတို့ကသူကလေးပြဿနာတွေရင်ဆိုင်တဲ့အခါမှာကျမတို့ကဘုရားကိုအဲဘုရားသခင်ချမ်းမှာတွေ့ဆူတောင်းနေတယ်။ဒါကမှကျမတို့ဖျားသခင်တံတကယ်စိတ်လုံးပါဆိုင်တဲ့ဒီနေ့ရက်ချက်လက်စပေါ်လိုက်ခံတာဖျားသခင်ကကျမတို့ရဲ့စတောင်းခံတာသူချင်းကိုနိုင်နေတယ်အရောဆိုတော့ကျမတို့စိတ်လုံးအကျင်းမဲ့ဖျားကိုစစ်တောင်းတဲ့အခါမှာဖျားသခင်ကဒီအရာကိုပြည့်နေတယ်နော်အဲစဉ်းစားလဲမှလဲနော်လေးရအခန်းကြီး20အငယ်3မှာဘစ်စကိမင်းရဲ့အသက်တာကျမတို့ပြန်ကြည့်ရအောင်ဒီမင်းရလေဆိုရင်လည်းနော်သူယောဂါတွေတေးလူနေပါသူယောဂါခံစားနေရတဲ့အခါမှာသူဖျားသခင်ချင်းစတောင်းပြန်လာပြုခဲ့ရဲဆိုတာကိုတွေ့ရနော်အဲလေရခန်းကြီး20အငယ်ငါးမှာအဘောက်ပဲလဲဆိုနှုတ်ကပတ်တော်ရောက်ပြီးတင်းပြီးငါလူလိုနဲ့ပူကျုပ်ခေစကိချံတဖန်သွားပြီးတော့တင်းအဖတ်ထားရဖျားကမိတ်တော်မူလေးကတင်းဤခဏကိုငါကြပြီးတင်းဤမျက်ရည်ကိုငါမြည်တင်းဤအနာရောကပျောက်စေတဲ့ဖြင့်တင်းပြီးသုံးရက်လူဘိမှန်တဲ့ကိုထည့်ရလိမ့်မည်ဆိုပြီးတော့အဟိဆာယအာဖြစ်နော်ပရောဖက်ကြီးဟိဆာယအာဖြစ်ဒီနှုတ်ကပတ်တော်ကိုသူကဟော့အဒီအဟိစကိမြင့်ချံကိုစားချောက်တာပြီးရတယ်ကျွန်တော်ပြောချင်တာကကျမတို့ကဘယ်လိုအခက်အခဲတွေပဲတွေ့နေကြစီနော်ဖိစကိမင်းကတော့ဒီကတော့တေလူမိဘယောဂါကိုခံစားရတယ်လို့ပြောပြတာကျမတို့မှာပေါ့အဲ့လိုမျိုးအဲဒီလိုမျိုးဖြစ်ပြနေတဲ့ဒီလိုမျိုးအရာမျိုးရှိနေတယ်မခံစားနိုင်လောက်အောင်ကျမတို့စက်တဲမှာပေါက်ထွက်ခြင်းနဲ့အရာတွေရှိနေတယ်ဒီအရာတွေရှိနေပြီဆိုရင်ဖျက်တဲ့ပြန်ကျမတို့ကဒီစင်လုံးဒီညက်ရင်စပြီးတော့ဖျက်တဲ့ပြန်ကျမတို့ပိုးချတောင်းနိုင်တယ်နောက်ဆိုရင်ဘုရားရှင်ကကျမတို့ကိုညက်ရည်ကိုတည်နေပြီးတော့ကျမတို့နှလုံးသားနဲ့ခြေခွဲလိုက်အရာကိုဘုရားကတည်နေပြီးတော့ကျမတို့လူချင်းတာပေါ်လာနေတယ်။အဲဒီကျမတို့ရဲ့တက်တာမှာညှော်လင့်ခြင်းမဲ့တဲ့အခါမှာလည်းဘုရားသခင်ကစစ်ကောင်းတာဘုရားသခင်ကအမြဲတမ်းကျမတို့ကိုတည်နေတယ်ဘုရား။ဘုရားသခင်ကအမြဲတမ်းနားနာနေပြတယ်။ကျမတို့သခင်ကိုယ်တိုင်တော်မှာပေါ့နော်ညက်ရည်ကျလက်ဆွတောင်းခဲ့တဲ့အရာကိုကျမတို့သိရှိပြီးတော့အဒီကလေးရှင်ကအရင်မှာသူစူတောင်းခဲ့တယ်နော်စူတောင်းတဲ့ခါမှာအဒီသူရဲ့ချွေးရည်ရာဆိုရင်ညက်အဒီအသူရဲ့ညက်ရည်ရာဆိုရင်တွေးခဲ့သူနော်အဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ဒီဒီတခင်ရှုပ်ကိုရာဒီအရာကိုနော်ဤခွက်ကိုလုံရင်လောကပါစီဆိုပြီးတော့တခင်ရှုပ်ကိုရာဒီအရာကိုစော်လွားခဲ့ရတာဖြစ်တယ်ဒါမို့ကျွန်တော်လောကမှာနေထိုင်တဲ့အဲကျွန်တော်လုံရည်ရည်အတ္တမှာနေတယ်နော်ဒါဆိုတော့ခက်ခဲခြင်းနေအဲဒီပြဿနာတွေဒါတွေကတော့အများကြီးဆင်ဆင်ပါဒါပေမဲ့ကျွန်တော်တို့သခင်ယေရှုနဲ့ဖွင့်ရအပြီးစိတ်လုံးအကျိုးနဲ့ပူဆန်းပြီးတော့ဆိုတော့ပတ်တာကိုစိုးလာခင်ပြီးရပါမယ်။နောက်ဆုံးအနေနဲ့ကတော့ဒီချက်ကတော့ဘုရားသခင်ကအော်ဟစ်ပြီးတော့စွတ်တောင်းတယ်။ဘုရားသခင်ကအော်ဟစ်ပြီးတော့စွတ်တောင်းတယ်။စွတ်တောင်းတဲ့အခါမှာကျွန်တော်နားထောင်ပေးမဲ့သူရှိရမှာနော်စွတ်တောင်းစွတ်တောင်းကနားညံသူမရှိဘူး။အဲကျွန်တော်တို့အချိန်ကုန်ပြီခိုင်ကြလို့ကိုငါစွတ်တောင်းတာကဘာမှမသိဘူးလား။ဆူတောင်းတဲ့ခါမှာဘုရားကနားမြောင်းလားဆိုပြီးတော့ခိုင်းတဲ့ကိုယ်ကိုအဲမိကုန်းနေထူးတဲ့အချိန်တိုင်းကြီးရှိကောင်းရှိနေတယ်เนาะဒီလိုမျိုးအချိန်တိုင်းမှာကျမတို့ရေစတောင်းတဲ့မှာပြည့်စုံကိုအလဲလဲနားထောင်နေရသူတွေရှိပါတယ်။ဒါကတော့ဘုရားတင်ကြားရတဲ့ခါလေးအဲဘုရားကဘာပြောလဲဆိုတော့ရှင်မသာခွင့်ရခန်းကြီးခွင့်ရအငယ်စင်းမှာတောင်းကြတော့တောင်းနေတယ်ဆရာလောရှာလေးတိမိဒီကောင်ကိုခေါ်လာတော့ခေါင်းလေးဖွင့်ပြီးကျမတို့ကိုအကြည့်ပေးတယ်
ဘာမို့ဖျားတယ်ကကျမတို့ကိုတောင်းစစ်ခြင်းနဲ့ကျမတို့လိုချင်တာပဲဘူးပေးစစ်ခြင်းနဲ့ဖျားပြီးတယ်နော်အဲ့တော့ဒီကိုကျမတို့ကဘာလုပ်ရမလဲကျမတို့ကတောင်းရမယ်ပြီးတော့တကားခောက်ရမယ်ဖျားတယ်လိုချင်တဲ့အရာကိုကျမတို့ကတို့ချိုးတောင်းတယ်လှုပ်ဆောင်မှာတူဖျားလို့ကျမတို့ကိုပေးမှာအဲ့ကျမတို့ကလိုချင်တာပဲရှိတယ်ကျမတို့ကအဲပြန်ပြီးပြန်တောင်းလျှောက်မှုမရှိဘူးဆိုရင်ကျမတို့ရဲ့ဒီတောင်းလျှောက်ရအရင်ကျမတို့ရဲ့အဲစစ်တောင်းပထမပစ္စည်းကဒီလိုအခြေအနေဖြစ်နေတယ်လေဗီရမီခန်ကြီးတော့ငယ်တုံးမှလည်းเนาะကျမတို့ဘုရားကပြောတယ်ငါ့ကိုဖော်လို့ငါထူစီးသွားရပြင်မပြင်းနဲ့အောင်နဲ့နေရရငါပြုတ်ပေးမယ်ဆိုတော့ပြောတာလေဒီရကိုရှိတဲ့ခံမှာเนาะကျမတို့ရဲ့အတတ်ကြောင့်မှာကျမတို့လူသားတွေဖြစ်တဲ့အတွက်အကူအညီတွေခက်ခဲတဲ့အများကြီးရှိပြီးတဲ့ဘုရားသခင်နဲ့ဟဲ့တားရပြန်ပြန်ကလည်းကျမတို့ကိုသူနဲ့မိဘရာဖွဲ့စီခုနဲ့စကားပြောခြင်းကိုနှစ်သက်တဲ့ပြန်ဖြစ်တယ်အဲ့တော့ကျမတို့ရဲ့အတ္တကကျွန်တော်အခက်အခဲတွေပြဿနာတွေရှိတဲ့ခါမှာဘုရားသခင်ကတောင်းလျှောက်တာလူသားတွေကဘုရားကိုအမြဲအမ်းခိုးကြင်ကြတဲ့သူတွေဖြစ်ပေါ့နော်အမေရိကန်သူတွေဒီအထက်မှာဘာလို့လဲဒီဘုရားမဲ့ဝါဒီကြီးရပေါ့နော်ဘယ်လိုမျိုးဒေသထားလဲဆိုတော့သူတို့က7ရာခိုင်နှုန်းပါပေါ့နော်တလမှာတစ်စည်းစုတောင်းကြဒါကဘုရားမဲ့ဝါဒီဘုရားမဲ့ဝါဒီကြောင့်မဒီနော်စတလာမှာတကယ်နော်သူအပေါ်လုံးမှာမဟုတ်ဘူးနော်စတရားခံနေတယ်တလာမှာတကယ်သူတို့ဖျားကိုသူစွတောင်းဖို့ချစ်ကိုပြရတယ်သူတို့တည်နေတယ်ကျွန်တော်တို့ခံစင်းရှင်ပြရကျွန်တော်တို့ရင်းနှုတ်ကြတယ်နော်ဖျားကျွန်တော်တို့တည်ပြီးတော့တည်နေပြီးသားဖျားကြည့်ရတယ်ဒီဖျားကိုကျွန်တော်တို့ဝိပုပ္ပဝေရတယ်ဒီဖျားကိုကျွန်တော်တို့စွတောင်းပြရတဲ့ပို့ပြီးတော့ပို့ရကျွန်တော်တို့အတ္တမှာလက်ဆောင်ပြရတယ်ဒီအရာကိုနေ့စဉ်နဲ့အမျှကျွန်တော်တို့ရဲ့အတ္တမှာပိုင်ဆောင်ပြီးလက်ဆောင်ပြရတယ်လူသားတွေကဖျားကမွေးဖွားတဲ့ဒီမွေးရပါတော့နော်ကျမတို့ကခင်စင်းရဒီလူသားတွေဖြစ်တယ်ပေါ့နော်ကျမတို့ကဖျားကိုအများကြီးမြှို့နေရလို့အသိရတယ်အမို့ဖျားကလည်းဒီနေ့စကားပြောပြရတဲ့လူပဲဆိုလို့ကျမတို့ကလည်းဖျားကိုအမိတဲ့အမြဲတူရင်ချက်ဖျားနဲ့အများကြီးမဲ့တာရပြုရင်ကျမတို့ရဲ့အတ္တမျိုးပဲဟဲ့အမို့ကျမတို့စုပေါင်းတဲ့အခါမှာစိတ်နှလုံးအကျဉ်းနဲ့အရှင်ကိုကြီးကြီးနဲ့စုပေါင်းပြရအကျိုးရတယ်စုပေါင်းတဲ့အခါမှာလည်းကျမတို့ကဒီလေပဲဒီရစင်တို့ကျင်းနဲ့စတောင်းပြီးတော့ကျမတို့ရဲ့စတောင်းတဲ့အခါမှာလည်းပေါ့နော်စတောင်းခြင်းအပြင်ကျမတို့အသက်တောင်းကျမတို့ရဲ့ဝိညာဉ်ရောခန္ဓာရောတည်တက်လာမှာဖြစ်ပါလေအံ့ဩဖို့ဘုရားကမဆောက်မှုတွေပြည့်တဲ့အခါမှာအံ့ဩဖို့လက်ရံနဲ့ဘုရားကကျမတို့ကိုမဆောက်မှုတွေပြုပေးဦးမယ်ဖြစ်ပါလေဒါမို့ကျမတို့တူတော်ကောင်းနဲ့စတောင်းတဲ့အချိန်ရောမှာပြနာကအလိုတကိုးကြီးမလို့အဲကျမတို့စတောင်းခြင်းနေ့စဉ်နဲ့အများစတောင်းခြင်းကျမတို့ဒီကိုဒီစီတောင်းချင်းကကြာလာတဲ့အခါမှာဒီဘိုးဘူးကိုကြောင်းနေပြီးတော့ကျမတို့ရဲ့စီတောင်းချင်းခံခဲ့လာတယ်เนาะကျမတို့ရဲ့စိတ်လုံးမှာဖျားကိုစိတ်လုံးအကျဉ်းနဲ့ဒီစီတောင်းချင်းအပြင်ကျမတို့ရဲ့အတ္တမှာဖျားရဲ့ဒီကိုဖျားတဲ့ပြည့်ရဲ့ပေးတဲ့ကောင်းချီးတွေကိုကျမတို့ရောက်ဆောင်ခံရပါစေလို့အမြဲတမ်းဆုတောင်းပါတယ်။ဇာနာရောက်စီတိုင်းဖြစ်စေတဲ့ဘာမျိုးဖြစ်ပါစေ။